မြန်မာဘာရှင်းနိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ30ရက်နေ့အစံလွဲ့အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေတာရီတဲကတတိယညတိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေညနေ9:00အထိလိုင်းဒု6မီတာ19.3ကုထုံးမီတာဟတ်စမှာဖမ်းယူနှထုတ်နိုင်ပါတယ်ဒီမှာအဆူတာ ဒီနေဒရင်ွေတဲမှာတော့ KNUT မှဟာနှင့်တောင်ငူခရိုင်ကစစ်ပွဲတွေကြောင့်အရက်သားထောင်ကနန်းဟာထွက်ပြေးတိမ်းရှောင်နေရပါတယ်မြန်မာစစ်ပေးသိမ့်ပြည်သူအယောက်900ကျော်ကိုအိန္ဒိယနေဂျာဆောင်တက်အတန်ရိုက်ဖက်တပ်ဖွဲ့ကပြန်လည်မောင်းထုတ်ခဲ့ပါလေ တဲ့နွားတွေတဲမှာတော့ KNU တပ်မဟာနဲ့တောင်ငူခရိုင်ကစစ်ပွဲတွေကြောင့်ထွက်ပြေးလာရတဲ့စစ်ပေးရှောင်တွေမှာဗာရီလိုအပ်နေတယ်လို့ဆိုတာနဲ့ရှမ်းမြောက်ကိုခိုင်တီသားမအိမ်သေးကိုလက်နဲ့ជីជីကြာရောက်ပေါက်ပွဲခဲ့လို့တေဆုံတံရရရှိခဲ့တဲ့အကြောင်းတရင်ပိပူချက်တွေကိုတင်ဆက်ထားပါရီအခုတော့တရင်တွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ တိက္ကံစစ်တက်ကတ်နေလေးကြောင့်တဲ့ပြစ်ခတ်တိုက်ခိုင်းမှုနဲ့လည်းကြီးတွေနဲ့ပြစ်ခတ်မှုတွေကြောင့် KNU ကင်းမျိုးသားစီယုံနယ်မြေတောင်ငူခရိုင်ထမ်းတဲ့ပြည်မြုတ်နယ်ရှိခြေရွာ၄ရွာကတိရတ်ခံထောင်ကနန်းဟာရွာလုံးကျွတ်ထပ်ပြီးတင်းရှောင်းနေကြပါတယ် ငရတရာခံရှိတဲ့စစ်ကောင်စီစစ်အောင်းဟာဇူလိုင်လ29ရက်နေ့ကကရင်မျိုးသားလူမျိုးရဲတပ်မတော် KNL တပ်နဲ့ဒေါ်ကုန်းရွာနီးမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲနောက်စစ်ကောင်စီတပ်ကလည်းနဲ့ကြီးတွေနဲ့ကြီးရောက်တွေဘက်ကိုပြစ်ခတ်တဲ့အပြင်ဇူလိုင်လ28ရက်နေ့ညပိုင်းတုန်းကလည်းလေကျောင်းနဲ့ရွာတွေကိုပုံကျဲတိုက်ခိုက်တာလို့ဒေတာခံတွေက KIC ကိုပြောပါတယ် ဇူလ no ိုင်လ20ရက်နေ့ည6နာရီခန့်တုန်းကလည်းတောင်ငူခရိုင်ထိုလွေးဝါအထက်တန်းကျောင်းအနီးဝင်းကျင်ကိုစစ်ကောင်စီကရဟရင်နဲ့လာရောက်ပိတ်ခတ်တဲ့ပြင်မနေ့ကနံနဲ့6နာရီချင်းခန့်တုန်းကလည်းလက်내ကြီးတွေနဲ့ထမှန်ပိတ်ခတ်လို့ဒေသခံတွေရွာလုံးကျွတ်ပြေးရတာပါ ထိုလီဝါအထက်တန်းကျောင်းရဲ့အနီးဝင်းကျင်ကိုစစ်ကောင်စီကလာရောက်ပိတ်ခတ်တဲ့အတွက်ပေါ်တာဆောင်နဲ့ကျောင်းသူကျောင်းသားတွေကိုမြစ်ပရွေကလာရောက်ខောဆောင်ပြီးစစ်ပေးလွှတ်ရာကိုတင်းရှောင်နေကြရတယ်လို့ထိုလီဝါကျောင်းသားမြစ်ပတူက KYC ကိုပြောပါရတယ်။ဇူလိုင်လ29ရက်နေ့တုန်းကစစ်ကောင်စီတပ်ကနေပညာသင်ကျောင်းကိုပိတ်ခတ်တိုက်ခိုက်တဲ့အတွက်ထိုလီဝါအထက်တန်းကျောင်းကအသက်14နှစ်အရွယ်ကျောင်းသူတူအပြင်းထန်တန်ရာရရှိခဲ့ပါတယ်။တာပြန်ဒေါကုံးတေရခန်တို့ချုပ်ကလည်းစစ်ကောင်စီကဖမ်း စိချုံနောင်ထားတယ်လို့ဆိုပါရယ်အိန္ဒိယနိုင်ငံမနီဘူးပြည်နယ်ဘက်ကိုစစ်ပေးရှောင်လာကြတဲ့မြန်မာစစ်ပေးသိမ့်ပြည်သူအယောက်900ကျော်ကိုအိန္ဒိယနေကြားဆောင်တဲ့ အတန်လိုက်ဖက်တဲ့ဘွဲတွေကပြောင်းလဲမောင်းထုတ်ခဲ့တဲ့အပေါ်လူသားအချင်းချင်းအနေနဲ့ခေလွန်ခွင့်ပေးတဲ့နယ်လို့မီဆိုရန်ပြည်နယ်ဝန်ကြီးချုပ်ကပြောကြားလိုက်ပါတယ်စကိုင်းတိုင်းခံပတ်မျိုးပတ်မှာစစ်ကောင်စီတန်းတဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တို့အကြာပြီးခဲ့တဲ့ဇူလိုင်လ22ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့တာကြောင့်ဒေသခံပြည်သူ3010တင်းရှောင်ခဲ့ရပြီးလူဦးရေ198ယောက်ကအိန္ဒိယနိုင်ငံမဏိပူပြည်နယ် တန်ဒဲခရိုင်မှာရှိတဲ့ New Legend ကြေးဝါပတ်ကိုထွက်ပြေးတิ้งဆောင်နေကြရတာဖြစ်ပါတယ်ဒီလိုထွက်ပြေးတิ้งဆောင်လာကြတဲ့မြန်မာစစ်ပေးရှောင်ပြည်သူတွေကိုအသံလိုက်ဖက်တပ်ဖွဲ့တွေကပြန်လည်မောင်းထုတ်ခဲ့တာပါအဲ့ဒီအပေါ်မီဇိုရန်ပြည်နယ်ဝင်းကြီးချုပ်ကအရင်1990ခုနှစ်တုန်းကတန်းနဲ့ခြည်တဲ့ပါကစ္စတန်စစ်ပေးရှောင်တွေကိုအိန္ဒိယနိုင်ငံ West Bengal ပြည်နယ်ထဲမှာဝင်ရောက်ခိုးလုန့်ခွင့်ပေးခဲ့တယ်လို့မျိုးအိန္ဒိယအစိုးရအနေနဲ့မြန်မာစစ်ပေးရှောင်ပြည်သူတွေကိုခိုးလုန့် ကိုင်းအပ်စားအတောက်တွေထောက်ဘက်ကူညီပေးတဲ့လေမစ္စရာန်ပီနယ်ဝန်ကြီးချုပ်ကပြောပါတယ် မြန်မာစစ်ပေးရှောင်အရေးနဲ့ပတ်သက်ပြီးအိန္ဒိယဗဟုအစိုးရကတရဝင်းနိုင်ငံကူးလက်မှတ်ဒါမမဟုတ်ခูลုံခွင့်ရထားတဲ့သူဒါမမဟုတ်ရင်တော့ခရီးသွားလာခွင့်ဆိုင်ရွက်စာရမ်းအထောက်ထားတွေမရှိတဲ့မြန်မာနိုင်ငံသားတွေကိုတင်းကျပ်စွာတားမြစ်အရေးယူဆောင်ရွက်ဖို့နေကြားဆောင်စစ်တပ်ဖြစ်တဲ့အာသန်ဒရိုက်ဖာတပ်ဖွဲ့ကိုတာဝန်ပေးအပ်ထားတာဖြစ်ပါအေမနီပူပြည်နယ်အစိုးရဌာနညွှန်ကြားရေးမှုချုပ်ကတော့ပြန်လည်မောင်းထုတ်ခံခဲ့ရတဲ့မြန်မာစစ်ပေးရှောင်838ရောက်တဲ့ပတ်သက်ပြီးအစိုးရခန်းစား ပြန်လေတင်ပြဖို့အဒန်ဒရိုက်ဗာတက်ဖွဲ့ကိုညွှန်ကြားထားတယ်လို့ဒေတာအတွင်းမှရှိတဲ့တံခါးအရေးမြင့်တွေကပြောပါတယ် မွန်ပြည်နယ်ကြိုက်ထို့မြို့နယ်မုတ်ပလင်ကျေးရွာစစ်တောင်းတရာလန်းဆောင်ရှိစစ်ကောင်စီစစ်ဆေးရေးကိတ်တိုက်ခိုက်မှုမှာနှစ်ဖက်တိခိုက်တေဆုံမှုရှိတယ်လို့တိရအခန်းတွေနဲ့တော်လိုင်းရေးအာစုတွေကပြောပါတယ်စစ်ကောင်စီတပ်ပြင်ရဲတပ်ဖွဲ့ဝင်တွေပါတပ်ဆွဲနေထိုင်တာတဲ့အဲ့ဒီစစ်ဆေးရေးကိတ်ကိုဇူလိုင်လ28ရက်နေ့နေ့နဲ့တနာင်္ချိန့်လောက်တုန်းကကရင်မျိုးသားလူမျိုးရေးတပ်မတော် KNL PDF ပူပေါင်းတပ်ဖွဲ့ကလက်နက်ကြီးလက်နက်ငယ်တွေနဲ့တွားရောက်တိုက်ခိုက်ခဲ့တာပါတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်ကခုနဦးတေဆုံးပြီးစစ်ဦးတ anyaan ရရှိခဲ့တယ်လို့ KNR ပူပေါင်းတပ်ဖွဲ့ဘက်ကလည်းရဲဘော်နှုတ်ဦးတ anyaan ရရှိခဲ့တယ်လို့ကြိုက်ထူတော်လိုင်းရင်အားစု KRF ကတရင်ထုတ်ပြန်ထားပါတယ်မှု့ပလင်စစ်စီရေးကိတ်တိုက်ခိုက်ခံရပြီးတဲ့နောက် သင်္ဆေးအခြေဆိုင်စစ်ကောင်စီတိုက်ရင်းတွေကနေကြိုက်ထို့မြို့နဲ့ KNU ထင်းချုပ်နယ်မြေသေးရှိကျေးရွာတွေတဲကိုလက်နေကြီးတွေနဲ့ရန်တံပစ်ခတ်တာတွေကျူးလွန်ခဲ့တာပါကြိုက်ထို့မြုပ်ပလင်စစ်ဆေးရေးကိခဆစ်တအာနာသိန်းကာလအတွင်မကြာခဏဆုတလိုတိုက်ခိုက်ခံနေရပြီးအဲ့ဒီတိုက်ခိုက်မှုအတွင်စစ်ကောင်စီဘက်ကအထည်နာနေတာဖြစ်ပါတယ် ရခိုင်ပြည်နယ်တောင်ကုတ်မြို့နယ်တဲကဘုန်းတော်ကြီးကျောင်းမှာတက်ဆွဲနေတဲ့စစ်ကောင်စီတက်ဖွဲ့ဝင်တွေဟာဒေသခံရွာသားတွေကိုနေရှင်စစ်ဆေးမှုတွေပြုလုပ်နေလို့နေထိုင်သွားလာရေးမှာအနှောင့်အယှက်တွေဖြစ်ရတယ်လို့ဒေသခံတွေကနော်ရင်ဂျရာကိုပြောပါတယ် ပန်တွဲငပ်ပလီအမှတ်55တက်ရင်းကအင်အား60လောက်ပါတယ်လောက်ခံတက်ဖွဲ့စစ်တောင်းဟာလမူးတိုက်နဲ့ပောက်ပြင်အုပ်စုယုံချင်းရွာကိုရောက်ရှိတက်ဆွဲနေတာဆယ်ရက်ကျော်ရှိပြီလို့ဆိုပါတယ်လက်ရှိမှာတော့စစ်ကောင်စီတက်ကယုံရွာအတွင်လမ်းသွန်းလန်းလာတွေကိုဇူလိုင်လတတိယအပတ်ကနေဒီကနေ့အချိန်ထိနေတိုင်းညီပါဖုန်းတွေဆိုင်ကယ်တွေကိုစစ်ဆီးတာတွေမိမျက်နာတွေကိုတင်းတင်းကြပ်ကြပ်လုပ်နေတာတွေကြောင့် လုံလလတ်သွလာခွင့်မရပဲစိုးရင်ထိတ်လက်နေကြတာဖြစ်ပါတယ်စစ်ကောင်စီတက်နဲ့ရခိုင်တက်တော်အေအေရောအကြာအပိခက်ရဲစဲထားပေမဲ့တောင်ကုတ်ရန်မြေဘူသီးကြောင်မောင်းတော်အပါဝင်ရခိုင်ပြည်နယ်ကမြို့နယ်အတော်များများကိုစစ်ကောင်စီကစစ်လက်နက်ဖြစ်တင်နေတာတွေအင်အားတူးချက်နေတာတွေစစ်จောင်းလှဲ့လေပြီးတော့ဒေသခံတွေကိုစစ်စေးမေးမြန်းတာတွေကိုတိုးပြီးတော့လှောက်ဆောင်လာနေတယ်လို့ဒေသခံတွေကပြောကြပါတယ် ဇူလိုင်လ28ရက်နေ့ကစပြီးလွယ်ကောမူပြေလမ်းမကြီးနဲ့လွယ်ကောစီဆိုင်လမ်းမကြီးတွေကိုလုံခြုံရေးတပ် í နဲ့ပြန်လဲသွားလာလို့ရပြီလို့ KND အသက်ရင်းနစ်ကပြန်လဲအတ္တိပေထုတ်ပြန်လိုက်ပါတယ်စစ်ကောင်စီတပ်ရဲနီလန်းပေါင်းဆောင်စစ်ရေးလှုပ်ရှားမှုတွေနဲ့စစ်ရေးတင်းမာမှုအခြေအနေတွေအယာရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့သွားလာတဲ့လွယ်ကောမူပြေလမ်းမကြီးနဲ့လွယ်ကောစီဆိုင်လမ်းမကြီးတွေကိုကားကြီးဆက်ဘိကားကုံကားတွဲကားတံပါ မိုးကအုပ်တွေလုံးဝတော့လာခြင်းမပြုတော့ချဖို့ပြီးခဲ့တဲ့ဇူလိုင်လ16ရက်နေ့ကထုတ်ပြန်သိပေးထားတာရှိပါတယ်ဇူလိုင်လ21ရက်နေ့ကစပြီးလွယ်ကောမြို့ထဲကိုရင်းအားဖြစ်တင်းဝင်ရောက်လာတဲ့စစ်ကောင်စီတပ်နဲ့လဲကောက်ွက်ရိပ်ပူပေါင်းတပ်တို့လွယ်ကောမြို့ပြလမ်းမကြီးတလျှောက်ထီးတွိတ်တိုက်ပွဲဖြစ်ပွားတာတွေရှိခဲ့ပါတယ် ไตปวยรี่จองจีวาตงหยัวกะดิระคันรี่อเหมยอเปียถั่วปีเต็งช่างแค่จ๋ายะตึลสิกกอนซีเยและเนจีจีที่มามู่จองเยตต้าตู้เตซงแค่บะเตเรไตปวยผิดปัวแค่เรเนี่ยนีก็ดิระคันรี่ห่าเลยมีมิเน็งโกเปียนแลมะเนถายจะเตปูลุซูบะเรไตปวยจีเนเนปัตตัพปีกากั่วเยตั้พแฝติติกาทุบเปลี่ยนจีญ๋าดาโดมชิเตบะกู သတင်းပေးရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ကုဆတ်ပြီးတဲ့ရင်လွာတွေကိုတင်ဆက်ပေးသွားမှာပါ။ကရင်အမျိုးသားအစည်းအရုံး KNUT မှဟနှစ်တောင်ကိုขยายมาဖြစ် بوا ကြတဲ့တိုက်ပွဲတွေကြောင့်ထွက်ပြီးတိန့်ရှောင်းနေရတဲ့စစ်ဘေးရှောင်ပြည်သူတွေအတွက်စာနယ်ဇင်းခား၊စေဝါနဲ့နေရထိုင်ခင်းအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုအကူအညီပေးနေသူတွေကပြောပါတယ်။အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကုဆော့ပွေရဆူဆီထားပါတယ်။ ကေအန်ယူဂျမာနေတောင်ကုကရံရာဒုဒေတာအတွင်းမှာပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကနေ24ရက်နေ့အထိဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒေတာခေ2000ကျော်ထွက်ပြေးတိရှောင်နေရပြီးလက်ရှိမှာစာနေရိတ်ခအပြင်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့လက်ရှိစစ်ရေးပတိမခဖြစ်ပွားရဒေတာကစစ်ဘေးရှောင်တွေကိုအကူအညီပေးနေတဲ့အမျိုးသားတယောက်ကပြောပါဗျာအခုလက်ရှိလက်တလောဖြစ်နေတဲ့စစ်ဆောင်တွေပေါ့နော်အဲ့ရလို့လက်တစ်ချက်ကူညီပေးပါပါပေါ့ကျွန်တော်တို့စာနေရိတ်ခအခက်အခဲဖြစ်မယ်တော်တဲ့တောင်ထဲမှာနေတာဖြစ်တဲ့အတွက် ကျွန်တော်တို့အခုအချိန်ဆုံးမိုးရည်ဖြစ်တဲ့အတွက်ခြင်ကြိုက်တာတော့ခြံနောင်တို့ဒီမိုးဃာတို့ပေါ့နော်အဲ့လိုမျိုးလေးအလက်တလောရေးဖို့လူအပ်ချက်ရအကူညီပေးဖို့အတွက်မြေတားရက်ခံကျင်တာပေါ့နော်တိုက်ပွဲတွေအကျောင်းရာဒူဒီတာအတွင်းကအနည်းဆုံးခြေရွတ်900000ကဒီတာခေ1000000ထွပပြီးတင်းလျှောင်းနေရတယ်လို့စစ်ဘေးလျှောင်းတွေအကူညီပေးနေသူတွေကပြောပါတယ်လက်ရှိမှာစစ်ဘေးလျှောင်းတွေဟာတိုက်ပွဲဖြစ်ပွားတာမရှိတဲ့ဒီတာကသူတို့နဲ့နှီးဆက်ရအမျိုးတွေစီမှတွားရောက်ခလုံနေရသူတွေရှိတယ်လို့တချို့ကတော့ တော်တော်လေးအထက်မှထွက်ပြေးတင်းရှောင်နေကြရပြီးစာနေရခအပြင်နေထိုင်မှုနေထိုင်ခင်းအတွက်အမိုးကာ၊ဆေးဝါးတွေအရေးပေါ်လိုအပ်နေတယ်လို့ဆိုပါရယ်။ဒါအပြင်အခြားတစ်ဖက်မှာလည်းစစ်ကောင်စီတပ်ကရိတ်ခတည်ယူပို့ဆောင်နေတဲ့လမ်းကြောင်းတွေကိုပိတ်ထားတဲ့အတွက်စစ်ဘေးရှောင်တွေအတွက်ရိတ်ခရရှိရေးမှာလည်းအခက်အခဲများစွာရှိနေတယ်လို့စစ်ဘေးရှောင်တွေကိုအကူအညီပေးနေတဲ့အဲ့ဒီအမျိုးသားကဆက်ပြောပါရယ်။စစ်ဘေးရှောင်ကတော့ဒီအနေထားနဲ့ဆိုရင်တော့စစ်ဘေးရှောင်ပို့ပြီးတော့ ตุละเนาะนอกนี้ซานนายเอกขานี่ปို့ပြီ उ, းတော့จัดเตဲလာမယ်ပို့အကြောင်လဲဆိုတော့ဒီแลန်ကြီးอ่ะပိတ်ဆို့ထားတာကိုတောင်ငူတောင်ငူလိတ်တော်ဒီ లైట్ ကိုแลန်ပေါ့เนาะအဲ့ဒီ లైట్ ကိုแลန်ပေါ့မှာရှိနေတဲ့ဒီယာတူပေါ့เนาะအဲ့ဒီယာတူကလက်တော်မှာပိတ်ဆို့ထားတော့ေခါဘိုင်းဆိုင်ဆိုင်ပိတ်ဆို့ထားတော့စစ်ချက်နေတယ်တော်တော်လေးအခက်ခဲဒီတဲ့ပို့ပြီးတော့ဖြစ်လာမယ်လို့တော့ဟုတ်ထင်ပါတယ်ခင်ဗျာ စစ်အောင်အသည်မီနော်စစ်ကောင်းစီတက်ကတိုင်းသာလဲနေကန်အဖွဲ့တွေနဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့အပြင်အမျိုးသားညဥ့်ညွတ်ရေးအစိုးရ NUG ကဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့လည်းတိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေမှာနေထိုင်ကြတဲ့ပြည်သူတွေကိုစစ်ကောင်းစီတက်ကဖမ်းဆီးနှိပ်စက်တျက်ဖြတ်တာလူသားတိုင်းကအပြစ်အုံးပြူတာနေရင်းတွေကိုမီးရှို့တာကျေးရွာတွေကရွာလုံးကျွတ်ထွက်သွားဖို့မောင်းထုတ်တာကျေးရွာတွေထဲနဲ့ ဒိတာကနေလိုကိုစားတော့နေတဲ့လုပ်ငန်းခွင်တွေတဲကိုလက်နေကြီးနဲ့ပိတ်ခတ်တာ၊လီးအုံပြူပြီးဘုံကျဲတက်ခိုက်တာစတာတွေကိုလှုပ်ဆောင်လာခဲ့ကြပါဗါတယ်။ဒီလိုအခြေအနေတွေကြောင့်ပြည်သူတွေဟာဆေးယပနိပကဖြစ်ွားရဒိတာတွေကနေတနေရပြီးတနေရကိုထွက်ပြီးတိရှင်းနေကြရပြီးနေ့တိုင်းစားတော့ရဲ့အပြင်အဖက်ဖက်မှလည်းအခက်အခဲတွေနဲ့ရင်ဆိုင်နေကြရပါဗါတယ်။ ရှံပီတဲ့မြောက်ပိုင်းကုခိုင်မြို့နယ်ကနံဘကရွာမှာတော့နေအိမ်နဲ့လက်နဲ့ကြီးကြီးကြားရောက်ပေါက်ကွဲခဲ့လို့အမျိုးသမီးတယောက်သေပြီးအမျိုးသမီး၂ယောက်ကတော့ဒဏ်ရာပြင်းပြင်းထန်ထန်ရရှိခဲ့ပါတယ်ဒီကြောင့်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွင့်ရဲ့သတင်းဌာနကကိုအောင်နိုင်ကတင်ဆက်ထားပါတယ်နံဘကရွာရက်ွက်6လွယ်ကုံနေရွာကနေနေအိမ်ခြံဝန်းတစ်ခုရယ်မင်းညလက်နဲ့ကြီးပေါက်ကွဲခဲ့ရာအခုလိုထိခိုက်သေဆုံးမှုတွေရှိခဲ့တာလို့ဒဏ်ရာရရှိသူတွေကိုတွားရောက်ကူညီပေးတဲ့ နမ်ဘကကမြတ်တာရှင်လူမှုကွန်ကြီးရဲ့အစဉ်တာဝန်ရှိသူတယောက်ကပြောပါရတယ်။လက်နေကြီးပောက်ကွဲမှုကြောင်းအသက်60ရွယ်ဒ .AI ပွဲချင်းပြီးသိဆုံးခဲ့ပါရတယ်။ဒါအပြင်အသက်40ရွယ်ဒ .A1 ကညနာနဲ့ပေါင်နေမှာဒဏ်ရာရခဲ့ပြီးအသက်15နှစ်အရွယ် လူ í ပပဝင်းကတော့ညာလက်မောင်းဘက်မှာဒဏ်ရာရခဲ့ပါတယ်ဒဏ်ရာရသွားတဲ့လူ၂အောင်လုံးအသက်အန္တရာယ်ဆိုရင်ရတာမျိုးမဟုတ်ပေမဲ့ဒဏ်ရာများတဲ့အတွက်နံဘက်ကဆေးရုံကနေတဆင့်ကိုက်ခိုင်ဆေးရုံကိုပို့ပေးခဲ့ရတယ်လို့တောရောက်ကူညီပေးသူကပြောပါတယ်ဟိုအမြော်မောင်ပြဝမ်မောင်းဖီရာကတော့ဟိုသူ့အမေကတော့ဘောဘလို့ဒီကအသက်အန္တရာယ်မဆိုရအောင်တော့ဒဏ်ရာနဲ့နဲ့များတော့မလားဖီရာတို့ဘောင်ဖီရာတို့လမောင်းနာစားကုန်တယ်ပေါင်လည်းအလိုပဲလို့ စာဝင်လာလို့ညမလို့စာဝင်လာလို့လက်နဲ့ကြားရောက်ပောက်ကွေးခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးအနီးအနားမှာနေထိုင်တဲ့နန်းဖက်ကဒေသခံတယောက်ကတော့အခုလိုပြောပါဗျ။အိမ်မှာပါကျွန်တော်နားရင်းမှာကျွန်တော်နေနေဆိုအဲဒီကသုံးနေတာပါ။အမကြီးကလည်းညနေမှလာတာသူတို့ဝေးဝေးကြတာ။အဲ့ညာကျိရဲ့ကျေရတာဗားနဲ့ဘာမှမဖြစ်ဘူးလို့ပြောသေးတယ်။သုံးသုံးချက်တာ ဘာနဲ့သွားရလဲနည်းလိုမရဘူးလူမျိုးချင်းနားနေရတာမတက်တော့ဒီခေတ်ကတည်းကအိမ်လာတာဘာလို့ပြောရမလဲတာတာပြထားအောင်ပဲဆက်တယ်ဗလားမစိုးတော့ဘူးဘယ်လိုမှမစိုးကြရတော့ဘူးအားသာရမယ့်ဒီကဒါမှလည်းပါဝင်လို့ဒီကိုဘာဖြစ်လို့ဘာပဲကြံနေပိလာစမ်းနေနေခြေလျောက်ပဲရိုးပြရစွာလဲ မနေ့နေ့လေပိုင်းတနာၤလောက်ကနေည6:00ပိုင်းဝယ်ချိန်လောက်ထိမူဆယ်မြို့နယ်ဆယ်လန်းရွာစည်တီကုန်းသားမှာစစ်ကောင်စီတပ်ပြည်သူစစ်တပ်ဖွဲ့နဲ့တအားမျိုးသားလုံးမြောက်ရေးတတ်မှာ PSLF DNL တပ်တို့ကြာတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကလေရင်နဲ့လာရောက်ပြစ်ခတ်တာရှိခဲ့ပြီးနန်းဘက်ကနဲ့105မိုင်ကစစ်ချောင်းတွေကလည်းလက်နက်ကြီးတွေနဲ့လှမ်းပြစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိအချိန်မှာဆယ်လန်းရွာနဲ့နမ်အွန်ရွာ စစ်ကောင်စီတပ်ကနေရာယူထားပြီးရွာအပြင်ဘက်မှာတော့ DNL တပ်တွေကနေရာယူထားတယ်လို့ရွာကနေကပြောပါရတယ်။ဒါအပြင်အင်ကာနေနေလဲပိုင်းမှာလည်းစစ်ကောင်စီတပ်ကစိုက်ခေါင်ရွာတွေလက်နက်ကြီးတွေလှမ်းပစ်ခတ်ခဲ့လို့နေအိမ်အလုံးထဲမှာရှိနေတဲ့ရွာကမျိုးသားတယောက်ထိမှန်ပြီးပွဲချင်းပြီးသေဆုံးခဲ့ပါသေးတယ်။ နှาศင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်တင်ဆက်အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နှาศင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်